PSG အသင်းဟာဘရာဇီးတိုက်စစ်မှုနေမှာအတွက်ဘာစီလိုနာအသင်းရဲ့ပထမအကြိမ်ကမ်းလှမ်းမှုကိုလက်မခံဘဲပယ်ချခဲ့ကြောင်းသိရပါတယ်။ဘာစီလိုနာအသင်းကယခုရာသီမှာနေမှာကိုတရာသီအငှားစာချုပ်နဲ့ခေါ်ယူပြီးလာမယ့်နှစ်နွေရာသီမှာယူရိုတန်150နဲ့အပိသက်အဝယ်ယူဖို့ကမ်းလှမ်းရာ PSG အသင်းကပယ်ချခဲ့ခြင်းဖြစ်ကြောင်းစပိန်အခြေစိုက်မာကာသတင်းဌာနကဩဂုတ်လ22ရက်မှာဖော်ပြပါတယ်။ PSG အသင်းဟာနေမှာအတွက်အငှားဖြင့်ကမ်းလှမ်းမှုရှိလာပါကလက်ခံစဉ်းစားပွဲရှိကြောင်းပြင်သစ်သတင်းဌာနများကဖော်ပြပြီးနိုင်ပိုင်းအကြာမှာဘာစီလိုနာအသင်းရဲ့ကမ်းလှမ်းမှုကိုပယ်ချခဲ့ခြင်းဖြစ်ပါတယ်။ PSG အသင်းဟာနေမှာကိုခေါ်ယူခဲ့စဉ်ကပေးချေခဲ့ရတဲ့ကမ္ဘာစံချိန်တင်ပြောင်းရွှေ့ခြင်းယူရိုသန်း222သန်းထက်မနည်းရရှိဖို့ညွှန်မှန်းထားပေမဲ့လည်းဘာစီလိုနာအသင်းကယူရိုသန်း150နှစ်သာကမ်းလှမ်းခဲ့တာကြောင့်ပယ်ချခြင်းဖြစ်ကြောင်းမာကာသတင်းဌာနကဖော်ပြပါတယ်။ဘာစီလိုနာအသင်းမှာဘရာဇီးကွင်းလယ်လူကော်တင်ဟိုကိုဘာယန်မြူးနဲ့အသင်းထံအငှားချထားပြီးဖြစ်ပေမဲ့အခုနေရာဒီမှာဂရစ်မန်ယူရိုသန်း120ဖရန်ကီဒီယွန်ယူရို85သန်းနေတိုယူရို26သန်းဖီယာပိုယူရို18သန်းတို့အပါအဝင်ကစားသမားသစ်6ဦးအတွက်ယူရို255သန်းအထိအသုံးပြုထားတာကြောင့်နေမာကိုပြန်လည်ခေါ်ယူဖို့အခက်တွေ့နေခြင်းဖြစ်ပါတယ်။ဒါအပြင်ပြီးခဲ့တဲ့ဇူလိုင်လအတွင်းဘာစီလိုနာအသင်းကကော်တင်ဟို၊ဂျာကီတစ်တို့2ဦးအပြင်ယူရိုသန်း40အလိုက်ပေးပြီးကမ်းလှမ်းမှုကိုလည်း PSG အသင်းကပယ်ချခဲ့ကြောင်းသိရပါတယ်။ PSG အသင်းနီးပြတောမတ်တူဟဲကနေမာရဲ့နေရာမှာအစားထိုးမဲ့ကစားသမားခေါ်ယူနိုင်မှသာသူ့ကိုရောင်းချမှာဖြစ်ကြောင်းပြောကြားထားပါတယ်။PSG အသင်းဟာနေမာရဲ့နေရာအတွက်ဂျူဗင်တက်စ်အသင်းတိုက်စစ်မှုဒီဘာလကိုအစားထိုးခေါ်ယူပွဲရှိကြောင်းသတင်းများထွက်ပေါ်နေစဉ်ဂျူဗင်တက်စ်အသင်းကလည်း၎င်းကိုအလိုက်ပေးပြီးနေမာကိုကြားဖြတ်ခေါ်ယူဖို့ကြိုးပမ်းပွဲရှိနေကြောင်းစပိန်အခြေစိုက် AS သတင်းဌာနကဖော်ပြပါတယ်။